Chila swadonyi kumonuma ponu, iniha paska kala tedia drima yesin in ipshipare, may swiro yal sidangu piat king kongi pivasi. Luriha yongji yagu myolin at the seni jarapshipare, yongji muri myolin jedri me la yin at the shinyara, a day be mishidlu, kanza layarate, yongji muri myolin jedri ne dwa yin. ตวาลานีเดลังงานีตุยเผตวาระปาเรอุบมากองนี้ตะหยอกก็ฉิดตูเม็งลีเนอดุเนียบุสุบิรออลุกูอะยังจูซานีเดสุบาซูตูฉิดเดตุยเฉฉิดตูกาตูโกมะฉิดดอลุเวผิผิอะจองตะคูคูจองเวกวาตวายามาเวผิผิธรรมมะซงซีนายโนราเวผิผิอะเกเวทูเกตุผิลาบีสุยินทูปกูหา အလုတ်တွေကိုအရင်ကကြိုးစားလုပ်ခဲ့တာမှန်ပေမဲ့သူဟာအခုတော့အလုတ်တွေမကြိုးစားနိုင်တော့တဲ့အပြင်သူ့ရဲ့လမ်းကြောင်းဥတီချက်တွေပြောင်းသွားနိုင်ပါတယ်ညီကိုမောင်နှမပေါင်းတို့ထိုနည်းတူစွာပါပဲယနေ့ဖက်ရှူရတဲ့ဤဝင်ကလေးကျန်းစာထဲမှာတွေ့ရှိရတဲ့နောက်လိုက်တပည့်ကြီးများဟာလည်းပဲတခေစုဟောပြောတဲ့တခေစုရဲ့အသားကိုမစားလျင်တခေစုရဲ့သွေးကိုမတောက်လျင် ထာဝရတက်ကိုမရနိုင်ဆိုတဲ့တရားကိုကြားလိုက်ရတာနဲ့သူတို့ရဲ့ယုံကြည်ရာနဲ့မျှော်လင့်ချက်များပျောက်ဆုံးပြီးတော့တခေစုရဲ့နောက်တော်ကိုလိုက်နေရကနေနောက်ပြန်လှည့်သွားခဲ့ကြပါတယ်တခေစုနဲ့တူသွားလာခြင်းလည်းမရှိတော့ပါဘူးထိုလှည့်ပြန်သွားတဲ့တပည့်တော်ကြီးများဟာဘရက်ဆိုတဲ့မုန့်တော်ကိုလောကီစားစရာမုန့်ထဲကျော်လွန်ပြီးတော့မမြင်တတ်ခဲ့ကြပါဘူး တခေစုကလောကီမုန့်ထဲကျော်လွန်ပြီးတော့ကောင်းငင်မုန့်အနေနဲ့ပြသတဲ့အခါထိုရာကိုလက်မခံနိုင်မှုဖြစ်နေခဲ့ပါတယ်ထိုတပည့်တော်ကြီးများကဘရက်ဆိုတဲ့ပေါင်မုန့်ကိုသူတို့ရဲ့ဝမ်းပိုက်ဖြေဖို့နဲ့သူတို့ရဲ့အိတ်တွေကိုထဲကိုထည့်ဖို့အစင်းလောက်ထိပဲနားလေလက်ခံထားခဲ့ကြပါတယ်အဲ့ဒီဘရက်ဆိုတဲ့ပေါင်မုန့်ကထာဝရတက်ကိုပေးမဲ့ ဝိညာဉ်ဘောဇင်ဆိုတာမမြင်နိုင်ကြဘူးဖြစ်နေခဲ့ပါတယ်။မုံငါးလုံးနဲ့ငါးနှကောင်ကျွေးမွေးခြင်းမှာစားလို့ရတဲ့မုံတွေစားလို့ရတဲ့ငါးတွေထိုရာတွေပွားများခြင်းကိုပဲမြင်မိပြီးတော့ထိုတို့ပွားများစေသောတကူတော်ကိုသူတို့တွေမမြင်ခဲ့ကြပါဘူး။တတိမပြုမိခဲ့ကြဘူးဖြစ်နေခဲ့ပါတယ်။ ထို့သို့ယုံကြည်မှုမရှိလို့လက်ပြန်သွားတဲ့သူတွေကိုတခေစုကနှစ်မျိုးပြီးတော့မှတားဆီးတာမျိုးမရှိတဲ့အပြင်တင်းတို့လည်းပဲထွက်သွားရန်အလိုရှိသလို့ဆိုပြီးတော့ဒေရူသူ့ရဲ့နောက်လိုက်တမန်တော်ကြီးတွေကိုမေးခဲ့ပါသေးတယ်တခေစုကမှန်တာကိုပဲဟောခဲ့တာကြောင့်သူ့ရဲ့တရားဟာတမတရားပါပဲဒါကြောင့်ကျွန်တော်တို့တွေလည်းပဲ တခေစုကိုအတူယူပြီးတော့တမန်တရားကိုမကြောက်မရွံ့ထောက်ခံဖို့လက်ခံဖို့ကျင့်သုံးဖို့ဟောပြောတတ်တည်ခံဖို့လိုအပ်လာပါတယ်အမှန်တရားဆိုတဲ့အရာကဘယ်အရာနဲ့ပဲရှင်ရှင်အရာအလုံးရဲ့အထက်မှာအစင်မြဲရှိနေရမှာဖြစ်ပါတယ်နောက်ပြီးတခေစုကသင်တို့တွေလည်းပဲထွက်သွားဖို့အလိုရှိရင်ထွက်သွားပါလို့ပြောတဲ့စကားအတွေ့တံပေထုကတခင်ဖျား တပည့်တော်တို့မိသည့်အရက်တို့သွားရပါမည်နီကိုရောနိုက်ထာဝရတဲ့နှင့်ဆိုင်သောစကားရှိပါ၏ဆိုပြီးတော့ပြောခဲ့လိုက်တဲ့စကလုံးများဟာသင်တို့ကျွန်တို့တို့ကိုလည်းပဲထိုကဲ့သို့တခေစုကိုအကျွေးမဲ့ယုံကြည်ရန်တခေစုကိုဘယ်သောကာမှမစွန့်ပြစ်ရန်တံပေထုကစံနမူနာပေးလိုက်ရလေရောက်ပါရဲ့ဒါကြောင့်ချစ်သောညီကိုမောင်နှမပေါင်းတို့ကျွန်တော်တို့တွေလည်းပဲတံပေထုကဲ့သို့ တခေစုတပါးဋ္ဌံမှာဝက်ွက်အနံပြီးတော့မှယုံကြည်နိုင်ရအောင်ကြိုးစားနေတူကိုရမျက်စက်ကရမေတူကိုထိုက်တန်စွာလိုလားစွာဖြင့်ပြင့်ယူစားသုံးနိုင်ရအောင်ကြိုးစားရင်လိုအပ်သောကြီးစွာများလဲဆက်လက်တောင်းခံသွားကြပါစု